အလုံးမဲမင်္ဂလာပါရှင်။အော်ပရာဟန်တာချန်နယ်ရပရိသတ်များအလုံးကိုပြန်လည်ကြိုဆိုပါရစေ။တောရင်းဇလံကောင်းများကိုတင်ဆက်နေတဲ့ကျွန်မတို့ချန်နယ်ရပရိသတ်များဒီနေ့နားဆင်နိုင်မှုအတွက်ဆရာလေးမောင်ရေးသားထားတဲ့မုံစိုးလက်တင်ဆိုတဲ့ဝတ္ထုဇလံကောင်းလေးရဲ့အပိုင်းတစ်ကိုတင်ဆက်ပေးခြင်းပါရရှင်။တောတောင်နေထဲမှာတော့ကျွန်တော်တို့အဖွဲ့အမဲသားကောင်းတွေကိုဝါသနာအရာလိုက်လံပစ်ခတ်ခြင်းဖြစ်နေတဲ့အလုပ်ဆိုတာကတော့တကယ်တော့ပြန်ပြီးကိုစဉ်းစားတွေးတောကြည့်မယ်ဆိုရင်လွယ်တဲ့အလုပ်တော့မဟုတ်ပါဘူး။တောတောင်တွေထဲရာတနက်ကိုအားကိုးပြီးတော့နားနဲ့မျက်စိကိုဖွင့်တတိဝရယောင်ရှည်တန်းတင်တောရဲနေသားကောင်းနေနဲ့စိတ်တက်ခြင်းတတိခြင်းအပြိုင်လှုပ်ပြီးတော့အပြန်လန့်အသေးသက်အလဲထိုးလို့ရှင်ပြန်တိုက်ခိုက်အနိုင်လူကြတဲ့ပွဲဖြစ်တယ်ဆိုတော့ကိုတော့တားတော်မောင်အငယ်ဆုံးကောင်ထွန်းထွန်းဝင်တယောက်ဘလို့သဘောပေါက်ထားတယ်လို့တော့မသိတနည်းတော့ယခုတပတ်အမဲပြန်မထွက်နိုင်ကြဘာဖြစ်လို့လဲဆိုတော့အဖွဲ့သားတွေကကိုရေးကိုရာကိစ္စတွေရှိနေကြတဲ့အတွက်ဖြစ်ပါတယ်ဒါပေမဲ့အိမ်မှာတော့ဒီတိုင်းထိုင်လို့မနေနိုင်တဲ့သူကျွန်တော်ကတော့လူငယ်အဖွဲ့သားတွေဖြစ်ကြတဲ့ကလားကြီးတန်းညောမော်အာလူးနဲ့ညံကျဲတို့လျှောက်ကိုခေါ်ဆောင်ပေးရနဲ့ငှက်ပြက်ခီးနဲ့ငါးများခီးကိုထွက်ကြဖို့အတွက်စီစဉ်ခဲ့ကြပါတယ်အရီခီးစင်ကတော့ဝဝေတော့မဟုတ်ပါဘူးသင်္ကန်းကျွလန့်အတိုင်းဘကိုးဘက်စီကိုသွားလိုက်မယ်ဆိုရင်တော့လဲကူမျိုးနဲ့တပူရန်ရှိတဲ့စားတနေလမ်းဆောင်အထည်ရပါပဲအဲ့ဒီနေရာမှာတော့လေးပတ်လေးတန်ကကြည်လေတိုင်းတမျောတခေါ်မြင်တွေ့နေရတဲ့လဲကွက်တွေအတွင်းအခုလိုစပားမဲ့ချိန်မျိုးဆိုရင်စပားတွေကိုလာရောက်စားတောက်ကြတဲ့ဘဲငန်းဆိုင်တောဘဲဆိုင်ဟင်းတာကျူစော်ဝင်းပိုဒုံဂျိုးကြကရကတ်တင်ကြီးဥပန်းစနိုက်ဂျုံငတ်တရာတော့စားကွယ်စားကွက်တွေဖြစ်ကြသလိုအဲ့ဒီလမ်းကျောတွေမှာရှိကြတဲ့ကျင်းငတ်တွေဖြစ်ကြတဲ့တိန်ကုံမလစ်ရန်တဲကြီးငှက်အောက်အဝိုင်းဖိုးရင်လေးနဘဲပင်ကြေးရွာမှာဆိုရင်တော့ကျွန်ုပ်ရဲ့မုတ်ဆိုးတွေနေထိုင်ကြသလိုဂျိုးငတ်တွေလည်းပေါများပြီးတော့အမြဲတမ်းလိုလိုဂျိုးကူတန်နေကြရရရွာပဲမဟုတ်ပါလားရွာကမုတ်ဆိုးတွေကလည်းရှိနေတယ်ဆိုတော့အဆင်ပြေလာပါတယ်အထူးသဖြင့်ကတော့ရှမ်းတဲကြီးအောက်ရွာမှာတော့ရွာခံမုတ်ဆိုးတွေဖြစ်ကြတဲ့ခင်ဝင်းဆန်ရင်းညီအကိုကိုသိန်းကျောက်ကြီးကိုဝင်းလိုင်းကိုမောက်ကန်းအုတ်ဖုတ်သူတို့အပြင်တော့ကိုညွှတ်ရွှေအဝိုင်းကျရောဥက္ကဋ္ဌတို့ကတော့အမြဲတမ်းလိုလိုမှကြားတဲ့အတွက်လည်းဖြစ်ပါတယ်အဲ့ဒီအတွက်အဲ့ဒီခီးကိုတော့မနဲ့သွားညနေပြန်ပြင်ရွေးချယ်လိုက်ကြတယ်ဖေးတားလိုက်လိုက်ခဲ့မယ်တားငယ်ကောင်ကတော့ပြောပြောဆိုဆိုနဲ့အိမ်ထဲကပြေးထွက်ပြီးတော့ကားပေါ်ကိုတက်လာတယ်ကျွန်တော်ကတော့တားငယ်ထွန်းထွန်းဝင်ကိုတန်တောကြည့်လိုက်တယ်လူလေးမင်းမေးသိရလားပြောပါအောင်လေသိတယ်မမေးခွန့်ပြုတ်လို့တားလိုက်လာတာဆက်ပြီးတော့မေးမနေတော့ဘဲနဲ့အကြီးမကချန်တကားကိုထွက်ပိတ်ပြီးတော့လွလွလပ်လပ်လက်ပြနှုတ်ဆက်နေတဲ့အတွက်ကားကိုဥတရာစီကိုမောင်းပြီးထွက်လာခဲ့ကြတယ်ကျွန်တော်ကတော့တားသမီး၃ယောက်ရှိတဲ့ထဲကဒီကောင်ပေါက်ထွန်းထွန်းဝင်ရတော့အငယ်ဆုံးအကအသက်က18နှစ်ဥပဒေနောက်ဆုံးနေဖြေးထားတဲ့သူကျွန်တော်ကဲ့သို့အမဲပြန်လုပ်ငန်းတွေကိုဝါသနာပါတယ်ဆိုပေမဲ့ပညာရေးဆုံးခန့်မတိုင်သေးဘူးဆိုတော့မျိုးသိမ့်ပြီးတော့သူရဲ့ကျောင်းသင်ခန်းစာကိုယ်ကအပတ်တကုန်စူးစမ်းနေတဲ့သူတခါတရံကြတော့လေကျွန်တော်တို့အိမ်ဘေးမှာတက်စင်ထားတဲ့တနက်ပြစ်လေးကျင်းစင်ရှိရာစီကိုသွားပြီးတော့ဝင်ရောက်ပြစ်ခတ်နေတဲ့အစဉ်အခုချိန်ကတော့စာမေးပွဲကိုလည်းဖြေပြီးပြီဆိုတော့သူ့တာဝန်နေလဲကြေးပြီးအားလက်နေတဲ့အချိန်ဆိုတော့တနေ့တာခီးကျွန်တော်တို့သွားမယ်ငှက်ပြစ်ငါးရှာရာစီကိုတော့ဘ ഹു တုတာတော်၎င်းအပြင်းပြေတော်၎င်းမိခင်ကိုခွင့်ပြုချက်တောင်းပြီးတော့တက်လိုက်လာတဲ့ပုံရတယ်ကားကိုတော့သင်္ကန်းကျောင်းစံပြစီလံအတိုင်းမောင်းနေလာခဲ့ပြီးတော့ဘဲဘက်ကိုချုပ်ွေငမိုးရိတ်တကြောင်ဖြတ်ကျော်ပြီးတော့မောင်းနေလာခဲ့ရင်းနဲ့ရခင်တို့ဟာတာနာကလေးတက်ရှိကိုတော့လွန်လာပြီးငါးဖာလုံးလောက်ရောက်တဲ့အခါမှာလမ်းဘေးမှာကားကိုထိုးရပြီးတော့လမ်းဘေးဝဲရာကောင်းကင်ထက်စီကိုမှော့ပြီးကြည့်လိုက်ပါတယ်ငါအုပ်ကြီးကိုလဲကွက်အထက်ကနေသူ့အုပ်စုနဲ့သူပြန်တက်နေကြတဲ့ကိုတွေ့ရတဲ့အတွက်ကလာကြီးတန်းညွန်ကတော့မှန်ပြောင်းနေလိုက်ပြီးကြည့်နေတယ်လို့ကျွန်တော်တို့ကလည်းယူဆောင်လာကြတဲ့တနက်တီကိုထုတ်ပြီးတော့ပြက်ခတ်ကြဖို့အနေထားမျိုးပါပဲပြင်ဆင်လိုက်ကြတဲ့အခါမှာတော့ငှောက်တရားဇာတနက်ဘက်ကိုဥတီကြရဲဗျကလားကြီးတန်းညောကပြောလိုက်တယ်သူပြောတဲ့အတိုင်းအရလည်းဟုတ်တယ်ကျွန်တော်တို့ငှောက်အုပ်ကြီးကတော့ဥတီပြန်တန်းရကဘဲစီကိုလိုက်လံပြီးတော့ကျေရှုလိုက်ကြရကခရုဆောင်ငှောက်အုပ်ဟင်းတာငှောက်အုပ်ဝင်းပုံငှောက်အုပ်တောဘဲငန်းရိုင်းအုပ်ငှက်ကြီးဒုံးဆက်အုပ်တွေကတော့စာတလင်းပတ်စီကိုဥတီပြန်တန်းနေကြအောင်တွေ့ရပါတယ်။အဲ့ဒီနေရာကတော့လေယာမြေကတပြန့်တပြောကွင်းနဲ့ကျဲပြန့်တယ်လို့ AI ချောင်းမြောင်နေပေါ်ပြီးသူတို့အတွက်ကတော့ဘေးကင်းတဲ့နေရာဖြစ်ပါတယ်။
အဲ့လိုသတ်မှတ်ထားကြစမ်းပါပဲအန်တီအမရှိဘေးကင်းမနေရာတွေမှာတော့ကျဆန်းတကြရင်ငှက်အုပ်ကြီးဟာသူတို့ရဲ့တပါဝဘယ်မဟုတ်ပါလားအဖေဟိုကစပိုင်းနကောင်စပိုင်းစားနေကြတယ်ထိတ်တရလည်းရှဲနေရပဲကျွန်တော်နာမှာရက်တံပြီးတော့လေခွင့်နဲ့အတွင်းလိုင်လံကြည့်နေရခါမှာတော့ဒါရောမှထွန်းထွန်းဝင်ရလဲနှစ်ခွတ်တတလောက်ရှိရဲ့ ဟိုမှာဖက်အစကစပါးတွေကိုစားတောင်းနေတဲ့ငါကြီးနှစ်ကောင်ကိုလက်ညှိုးထိုးပြရတဲ့အတွက်လမ်းကျင်လိုက်တယ်အဲ့ဒီမှာတော့မုံကအဲ့ဒါကြက်ဖောက်မဟုတ်ဘူးကွာခရုဆုံငှက်ကြီးလို့ခေါ်တယ်မင်းတို့ရဲ့နှုတ်သီးတွေကိုကြည့်စမ်းစစ်နှုတ်သီးနဲ့တူးလို့လားမတူဘူးဗျတို့နှုတ်သီးရရှိရဲကောက်ကောက်ကြည့်ပြီအကောင်ကလည်းကြည့်ရဲ့ခြေတန်းလည်းရှိရဲအေးဟုတ်တယ်တို့ရဲ့ကောင်ကရဲပြီးတော့ထိတ်
Bruno ကလေးကိုလမ်းရွှေ့ပေးရနေတိတ်ဖူးမှာအခေါင်းပေါက်ပါနေတဲ့ဟော်လိုဂျီတထောင်ကိုပြောင်းရင်ကိုထိုးထည့်လိုက်ပါတယ်။ဘိုးတန်ကိုတော့အရှိကိုတွန်းဖို့မောင်းတင်လိုက်ရင်ကားဆက်ဖုံးပေါ်မှာမေးတင်လို့တင်းချိန်လိုက်ပါတယ်။ဒါပေမဲ့မပြစ်သေးပါဘူး။မောင်းပြစ်မဲ့တနက်ကတော့ငှက်ပြစ်တနက်ကြီးစံကလည်းကြီးချွန်ဖြစ်ပြီးတော့တိတ်ဖူးမှာအပေါက်ပါတဲ့ကြီးစံနဲ့ပြစ်ခတ်တော့မယ်ဆိုတာကျွန်တော်သိလိုက်တယ်။ငန်းတိုက်ပြီးတော့စပောင်းကိုစားနေတဲ့ခရူးစုံငှက်ကြီးရီနှကောင်ကတော့ကြည်လန်းကြောင်းမှာတပြောင်တည်းမရောက်ရှိသေးတဲ့အတွက်မပြက်ခတ်သေးပဲနဲ့စောင့်နေတယ်။အဲဒီတနက်နယ်ကြီးစံမျိုးဆိုတာကနှလုံးပြူတနက်ခဲ့တူပါပဲ။ဇလုတ်တိုင်ပြက်ခတ်လို့ရတဲ့တနက်မျိုးမဟုတ်ဘူး။ကြည်သွားရလန်းကြောင်းအတွင်းမှာရှိတဲ့သားကောင်ကိုပြက်ခတ်မယ်ဆိုရင်အလွန်ဆုံးနှစ်ကောင်လောက်ပဲရတယ်။ point 22တနက်ကိုတော့ကင်ဆောင်ကြတဲ့မုတ်ဆိုးတွေကယခုကဲ့သို့သားကောင်ကိုပြက်ခတ်တဲ့နေရာမှာတော့ကြီးနှမျိုးကိုသုံးဆွဲပြက်ခတ်ကြလေရှိပါတယ်။တမျိုးကတော့စောလက်ကြီးချောင်းနောက်တစ်မျိုးကတော့ယခုမောပြက်ခတ်မဲ့တိတ်ဖူးမှာအပေါက်ပါတဲ့ဟော်လုံးကြီးတောင်ဖြစ်ပါတယ်။ဘာဖြစ်လို့အဲ့ဒီကြီးစံမျိုးနဲ့ပြရတယ်လဲဆိုတော့ခရူးစုံငံမျိုးတွေရအကောင်ကြီးပြီးတော့ငါးပိတ်တာကျော်လောက်ရှိတဲ့အကောင်နေဖြစ်ပြီးသူတို့ရဲ့ခန္ဓာကိုယ်ထဲမှာကြီးစံဖြစ်တန်ဖောက်ထွက်သွားတာကိုခံလိုက်ရမယ်ဆိုရင်အရိုးနဲ့ထိလိုက်တာနဲ့နောက်တစ်ဆင့်ထက်မှန်ကွဲတဲ့အတွက်ထိချက်ပိုနာတဲ့အတွက်ဖြစ်ပါတယ်။အခုလဲမောင်ကတော့တကောင်ကငါးပိတ်တာကျော်တဲ့ခရူးစုံငှက်ကြီးနှစ်ကောင်ကိုအတွဲလိုက်ပြက်ခတ်ဖို့စောင့်စားနေရဲဆိုပေမဲ့ငန်းတိုင်စားနေတဲ့ငှက်ကြီးနှစ်ကောင်ကတော့အကျွဲလိုက်ပြက်ခတ်မရတဲ့အတွက်တကောင်တည်းကသာအတောင်နှစ်ဖက်ကိုချက်လို့ကိုလုံးတွင်းပြစ်သွင်းလိုက်ပါတယ်။ရိုးဟိုးဘက်ဒီဘက်စီကနေပြေးလာပြီးတော့အဆောင်စားနေတဲ့ငှက်ကြီးကတော့လက်လက်စားချင်းလန်းကိုရက်တန်လို့မြေပြင်ကိုဘေးတိုက်ပြစ်လဲသွားတဲ့အချိန်မှာတော့တနတ်တန်ကလည်းဖန်းကနေထွက်လာတယ်။ကြည်သွားတော့အတန်ထက်မြန်တဲ့သဘောပါပဲ။အဲ့ဒီအတွက် point 22တနက်မျိုးဆိုရင်တော့ဘရူနိုတနက်မျိုးကိုမုတ်ဆိုးရိုင်းကင်ဆောင်ပြစ်ခတ်ကြတာဖြစ်ပါတယ်။ဂျန်နက်ခူးစုံငကြီးတကောင်ကတော့သူ့ဖို့အစားစားနေရင်းနဲ့ရုပ်ကြီးပဲမြေပြင်စီကိုလဲကျပြီးတော့လူလိမ့်ငိမ့်သက်သွားတာကိုတန်တော်ကြည့်နေရင်ကနေရာကထွက်ပြေးသွားတယ်။ဟိုဘက်ရိုးစီကိုရောက်တော့မှကောင်းကင်တက်ကိုပြန်တန်းပြေးထွက်သွားတာကိုတွေ့ရပါတယ်။ကိုလုံးကကြီးထွားပြီးတော့အကောင်ကြီးကငကြီးရတော့နေရာမှာရုပ်ကြီးပြန်တန်းလို့မရပါဘူး။ပြန်လာတဲ့အရှိန်ကိုယူပြီးတော့လိုရစီကိုပြန်တန်းလို့ရတယ်။ဒီအဖြစ်မျိုးကိုတွေ့ရပန်းများနေတဲ့အတွက်ကျွန်တော်တို့ကတော့ရိုးနေတယ်ဆိုပေမဲ့အထူးဆန်းဖြစ်တာကတော့တားတော်မောင်ထွန်းထွန်းဝင်းခရူးစုံငှက်ကြီးကိုတွားရောက်ကောက်ယူခဲ့တဲ့ညံကြရကဲသွားကြမယ်။ဒီငှက်တကောင်ကိုကျွန်တော်တို့ဖွဲ့မနှက်စာဖူးလုံးပြီးရန်တဲရခင်ဝန်းတို့အိမ်မှာအထိုင်ချပြီးတော့ငှက်ပြစ်ထွက်ကြမယ်။အိုးသန်းတို့အေရှီယာကံမှလည်းငားများလို့ရတယ်။ခရူးစုံငှက်ကြီးကိုတင်ပြီးတော့ရှမ်းတဲကြီးအောက်ရောင်မှာရှိတဲ့ရွာခံမုတ်ဆိုးခင်ဝင်းနဲ့စံရင်တို့ညီကိုရေနေထိုင်ရာစီကိုဥတီလာခဲ့ကြတယ်။ကျွန်တော်တို့ဖွဲ့ရောက်တော့သူတို့ညီကိုနေရာဝမ်ပန်းတတာအိမ်မှာမွေးထားတဲ့ချက်ကိုရိုက်ချက်ဖို့တကယ်ကယ်ပြက်ခတ်လို့ရရှိလာတဲ့ငှက်ကိုအချက်ခံလိုက်ပြီးတော့ဂျိုးကူတန်တညဉဏ်ရှိနေတဲ့ရွာဝန်းကျင်ဝယ်ယုံတုံးတွေအတွင်းကိုတော့ဂျိုးငှက်တွေကိုပြက်ခတ်ကြဖို့သူတို့ထွက်သွားကြတယ်။ကျွန်တော်ကတော့တားတော်မောင်တွန်းတွန်းဝင်းကိုကျွန်တော်ရဲ့လေတနက်ကိုပေးလို့အဖေါ်တယောက်နဲ့လိုက်လံပြီးတော့ပြက်ခန်းလိုက်တယ်။သားရမောင်ကိုပေးလိုက်တဲ့လေတနက်ကတော့ကျွန်တော်အမဲပြက်ခတ်ဖို့သွားလာတဲ့အခါတိုင်းယူဆောင်သွားတဲ့တနက်ဖြစ်တယ်လို့သူတို့ကိုင်းဆောင်ကြတဲ့တနက်တရားလဲသူတို့ကိုပိုင်တနက်တွေဖြစ်ပါတယ်။လေတနက်ကထူးထူးခြားခြားတနက်မဟုတ်ဘူး။တယောက်နေဘေးဆွဲနံပါတ်၁ကလေးပါပဲ။ပြောရမယ်ဆိုရင်တော့အဲ့ဒီတနက်ကလေးကိုမုတ်ဆိုးကိုင်လေတနက်အဖြစ်လို့တော့မှပြောဆိုမယ်ဆိုရင်လုံးဝမထင်ပါဘူး။ကျွန်တော်မုတ်ဆိုးကိုင်လေတနက်ကိုတားငယ်လေးကိုပေးလို့အပြက်ခန်းလိုက်တယ်လို့ဆိုရင်တော့ကြီးကျယ်ရန်ကောကွာလေတနက်ကိုများကြီးကြီးကျယ်ကျယ်လှုပ်ပြီးတော့ပြောရဲလို့ထင်ကောင်းထင်မယ်
လေသနက်ဆိုတဲ့အမျိုးကခဲစီကိုပစက်ထဲငုံပြောင်းရင်ကိုခဲစီကိုသွဲမောင်းတင်ပြတဲ့ဆိုတော့နန်းပြေဆုပ်စားကလေးစီရဲ့ဈေးကလို့အကောင်မျိုးလောက်ကိုပြက်ကလို့ရှာရလဲအထင်ရှိပါတယ်အဲ့ဒီအတွက်ကျွန်တော်ကတော့ဒီသနက်မျိုးနဲ့မတူတဲ့အတွက်မော်ဆိုးကိုင်လေသနက်အချောင်းကိုအမွန်တင်ပြောပြနေကြပါပဲ အဲ့ဒီတနက်နှစ်မျိုးကတော့မောင်းတင်စနစ်နဲ့အောက်ဆွဲစနစ်ဆိုပြီးနှစ်မျိုးရှိတယ်။ဒီချိန်မှာမြန်မာနိုင်ငံအာကစားသမားလောကမှာလေတနက်အာကစားကဏ္ဍတစ်ခုတိုးလာတယ်။အဲ့ဒီအတွက်တနက်ပြင်အာကစားသမားတွေကလေ့ကျင့်ပြက်ခတ်ဖို့တက်ဆိုင်ရာဝင်းကြီးဌာနတွေကနေနိုင်ငံတော်အစိုးရရဲ့ခွင့်ပြုချက်အရရူတင်သွင်းလာတဲ့တနက်တရားတော့လေထိုးပြတဲ့တနက်မောင်းတင်ပြတဲ့တနက်အောက်ဆွဲစနစ်တနက်တန်ွေတုံ
နှစ်ပြက်သမားတွေကတော့တနှစ်ပြက်ခတ်ဖို့ကြီခဲလုံးခဲစီအစ်စ်တဲဖြစ်တာပါပဲလေ့ကျင့်ဖို့အတွက်ပေးရဆိုရင်ပဲကြီခဲလုံးလုံလောက်စွာမပေးနိုင်တဲ့အတွက်ပြောရမယ်ဆိုရင်တော့ကျွန်တော်နိုင်ငံကတခြားနိုင်ငံတွေကဲ့သို့လက်နက်မျိုးစုံနဲ့ကြီမျိုးစုံကိုစိုးဆိုင်နေဖွင့်ပြီးတော့ရောင်းချတဲ့နိုင်ငံမျိုးမဟုတ်ဘူးကန့်တပ်ပစ္စည်းဖြစ်သတ်မှတ်ထားတဲ့နိုင်ငံပြင်ပကုန်ပစ္စည်းဆိုင်တွေမှာတော့လွတ်လပ်စွာဝယ်ယူသုံးစွဲလို့ရရင်းဆိုပေမဲ့ပြိုင်ပွဲဝင်ဆန်ချိန်မီတန်းဝင်တဲ့ကြီမျိုးမဟုတ်ပါဘူးနှစ်မျိုးတော့ရှိတယ်။တစ်မျိုးကလင်းယုံတစ်မျိုးကတော့ချင်းသေးသစိတ်တနက်ကိုကိုင်းဆောင်ပြက်ခတ်လေ့ကျင့်တဲ့အခါမှာဆိုရင်တဘာဝရဖြစ်တတ်တဲ့လေပြေလေငင်းလေပြင်းဆရာတွေရဲ့တန်းကိုအဲ့ဒီခဲကြီးလုံးနေရာမကျော်လွှားနိုင်ဘူး။လေပြင်းကိုလည်းထွင်းပေါက်အားနည်းတဲ့အတွက်ထိစက်ကမတိကျမရေရပါဘူး။အဲ့ဒီချင်းဆိုရင်တန်းပွဲဝင်ကြီးRWS ကိုအတူယူလို့ကြီးစံတစ်မျိုးပေါ်လာတယ်။အဲ့ဒီကြီးစံကိုတော့လေတနက်တစိမ့်နဲ့တောင်အောက်ကလာပါမြို့နေရစီဝိုင်းသမားတယောက်ကထုတ်လုပ်လိုက်ခြင်းပါပဲ။အဲ့ဒီအတွက်တနက်ပြအားကစားသမားတွေအတွက်ကတော့လေ့ကျင့်ပြစ်ခတ်တဲ့နေရာမှာအလွန်အဆင်ပြေသွားတယ်။အဲ့ဒီကြီးခဲလုံးနေရာတော့တိုင်ပွဲဝင်ကြီးစံနဲ့ပုံစံတူရင်းဆိုပေမဲ့ကြီးခဲလုံးအလေးချိန်လေကိုဖြတ်ခွေအားနည်းနည်းတော့ကွဲပြားပါတယ်။ယနေ့တိုင်းတနက်ပြအားကစားသမားအတွက်ကတော့ပေါပေါမြများလေ့ကျင့်ပြစ်ခတ်လို့ရနိုင်တဲ့အခြေအနေမျိုးပါပဲ။အဲ့ဒီအခြေအနေဆိုရင်တော့ကျွန်တော်နိုင်ငံအတွင်းကိုနောက်ထပ်လေတနက်နှစ်မျိုးဝင်လာပြန်တယ်။အဲ့ဒီတနက်ကတော့တရုတ်နေဘေးဆွဲနဲ့ခောက်ဆွဲလို့ဖြစ်ပါတယ်။တရုတ်ပြည်ကိုသွားကြတဲ့မောင်ခိုသမားတွေနဲ့ကာပြားကြီးတွေနဲ့တစင်သေးဆောင်ရှူငင်လာကြခြင်းပါပဲ။ကြီးခဲပူးကလေးတွေကလည်းတနက်တင်အတွင်းထဲမှာထည့်ထားပြီးတော့သူတို့နိုင်ငံလူမျိုးတွေအတွက်ထုတ်လုပ်ထားတဲ့တနက်ဆိုတော့ကျွန်တော်နဲ့အဝန်ခွင့်ကြတိတ်တော်မရှိပါဘူးကျွန်တော်ပြစ်ခတ်လို့ရအောင်လို့တနက်တင်ကိုကိုလိုတဲ့ပုံစံအတိုင်းခုတ် spray washer တွေပြောင်းလဲပြီးတော့တက်လိုက်တဲ့အခါမှာတော့အဲ့ဒီတရုတ်နေဘေးဆွဲနံပါတ်၁လေတနက်ကတော့ကျွန်တော်လိုမုတ်ဆိုးတွေအတွက်ကတားကောင်နေကိုပြစ်ခတ်ဖို့အလွန်ကောင်းတဲ့မုတ်ဆိုးကင်လေတနက်တက်လက်အဖြစ်ကိုရောက်ရှိလာခဲ့တဲ့တနက်မျိုးဖြစ်ပါတယ်နေ့လယ်ပိုင်းတနားလောက်မှာတော့ကျိုးပြက်သွားကြတဲ့လူငယ်အပွဲအသီးသီးတမင်းစားဖို့ပြန်လဲရောက်လာတဲ့အခါမှာတော့သူတို့ပြက်လာခဲ့တဲ့ကျိုးကောင်ကြီး80ကျော်ရခဲ့ပြီးတော့တားတော်မောင်ကတော့တမင်းစားတဲ့နေရာမှာစစ်သားဟင်းကိုတော့မစားဘူးခူးဆုံငှက်ကိုပဲအမွှေးနှံသားတွေနဲ့ရောလို့အချက်ကောင်လာတဲ့မောင်စံရင်နဲ့မောင်ခင်ဝင်တို့လက်ရာကိုပျော်မဆုံးပေါင်းသုံးသုံးထောင်ပါပဲထန်းစားတောက်ကြပြီးတော့သူတို့လူငယ်9ယောက်ကလေတနက်ကိုစီကန်လို့ထွက်သွားကြတယ်အနေနာရွာတွေဖြစ်ကြတဲ့ရှန်တဲကြီး၊တိန်ကုံ၊မလစ်၊ဖိုးရင်လေး၊အဝိုင်း၊နဘဲပင်အဲ့ဒီလိုကျေးရွာတွေမှာနောက်ထပ်6လလောက်ဂျိုကူတန်ကိုမကြားရတော့တဲ့အတွက်ရွာသူရွာသားတွေစဲဆိုခြင်းကိုခံနေရတယ်ဆိုတာကိုတော့ရွာခံမိုးဆိုးတွေပြောပြချက်အရာသိရပါတယ်။မိုးဆိုးပွဲဝင်သွားရှာတဲ့တားတော်မောင်တွန်တော်ဝင်ကကျွန်တော်နာထန်ပြောမိတယ်။ဖေး၊ဟေး၊မသိလို့မေးရနော်။ဂျိုးကဘယ်နှမျိုးရှိလဲ။၅မျိုးရှိရဲ့ကွာ။အဲ့ဒီဂျိုးငါမျိုးဘလို့ခွဲလဲအယောင်သွေးနေလားအကြီးသေးနေလားအသက်နဲ့ခွဲတာဗာအသက်နဲ့ခွဲတာဟုတ်လားဂျိုးဆိုတာတကူကူဆိုပြီးတော့အော်ရက်တံဘလို့ခွဲလဲဗျာပြောပါအောင်ဖေးရဲတားငယ်ဖြစ်သူကနည်းနည်းရရအကောင်တော့မဟုတ်ဥပရေနောက်ဆုံးနေစံမေးပွဲဖြေထားတဲ့သူရှာကြွားခက်ရှိရှိမဖွဲမရဖြေလို့ရလဲမရအဲ့ဒီအတွက်ညဉ့်ညဉ့်တသာတိတ်တလောက်ပြောလိုက်တဲ့စကားကတော့လူနေဂျိုးဆိုတာငါမျိုးရှိရဲကွာမှတ်ထားအမျိုးသားတွေကโจสิงโจปิงตูโจลิ้นปาโจเลเปียงเนโจนี่เว่ยไอ้นี่งาမျိုးရှိရယ်ဆိုပေမဲ့ตาชั้นเต้จิ๋วตัวတော့ว่าไล่ပြီးတော့ပြစ်ခတ်တဲ့โจတွေอ่ะတပုံစံနဲ့ပါလာပြဘလို့ခွဲတာလဲအေးလေမင်းကငါပြောပြီးပြီပဲအကောင်တွေကပုံစံတူတယ်โจတွင်တန်ခြင်းပဲ क्वे တယ်လို့ပြောတယ်အသေးစားနားထောင်လေး क्वे တယ်กว่าကျွန်တော်ကတော့တက်တီနားလဲတဲ့လောက်ပြောပြပေမဲ့ဒ
ဒီငယ်ကောင်စိတ်ကဘဝင်ကြဖို့မရှိဘူးတက်မအတွန်ထက်ပြီးတော့တက်လိုက်ဘဝလေးပညာသားပါတယ်ပြောပါအောင်ပြောဖေးရာဘလို့အတမ်းမျိုးနဲ့ကျိုးမျိုးစာခွဲတယ်လေဗျဒါအတွက်လည်းဘဟုတူတာဖြစ်တာပေါ့ကျွန်တော်တို့ရဲ့အမေကြောင့်နည်းနည်းတင်းသွားတယ်ဒါပေမဲ့စိတ်လက်မပါပြောလို့မရဘူးဖန်ခွက်တရားအရင်လက်ကြောင်မောတောင်လိုက်ပြီးတော့သူ့မယားကျွန်တော်အစ်စ်တေကိုတော့ပေါက်တယ်ဆိုတော့တအားချုံမပြောလိုက်တယ
ဒီကောင်ကဇွတ်တရော့ဟုတ်ကဲ့ပါမမေစားပါမယ်ဒါပေမဲ့ဖေးဖြစ်အောင်လေသူရပြောကြောင်ကျွန်တော်ကအေးကွာဂျိုးစိန်ဆိုတဲ့အကောင့်တော်နေဆိုရင်တကူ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 တဲ့ကွာဂျိုးပိန်တူမတော်နေအတန်ကတော့တကူကူဆိုပေမဲ့လေးလေးနက်နက်နဲ့ပြင်းစရာရမ်းကောင်းတဲ့အတန်မျိုးဂျိုးလက်ပြအတန်ကြတော့ပြော့ပြော့ပြောင်ပြောင်နားထောင်လို့အရမ်းကောင်းတဲ့အတန်မျိုးလေကွာဂျိုးလက်ပြအတန်ကြတော့အေးမြကြီးလေလေမင်းမေတန်မျိုးပေါ့ကွာကျွန်တော်ပြောတဲ့စကားကြောင့်ဇနီးတရထမင်းပွဲပြင်ရင်နဲ့မျက်စောင်လှမ်းထုတ်လိုက်တာတွေ့ရတယ်။အေးနောက်ဆုံးမျိုးစားကြတော့တကူကူကုကုကူကုကုကူအဲ့လိုဆိုပြီးတော့ဂျိုးသမားတွေရအတန်နဲ့အမျိုးစားခွဲကြတယ်။ငါတို့ကတော့ဂျိုးတွန်တန်ကြားရဆိုရင်ကြားတာတော့ပဲသိရပါ။ဂျိုးရိုက်သမားတွေလို့အတန်ကတော့မခွဲခြားတတ်ပါဘူးကွာ။တားငယ်ကဘာမှစံမပြောတော့ပါဘူး။ဂျိုးသားဟင်းနဲ့ထမင်းကိုစားလိုက်တယ်လို့ကျွန်တော်ကလည်းစားနေလိုက်တယ်။သားတော်မောင်ထွန်းထွန်းကရောအဲ့ဒီချိန်ကတစင်တိုးလို့မနက်ပိုင်းနဲ့ညနေပိုင်းဆိုရင်ကျွန်တော်တို့လေ့ကျင့်ပြက်ခတ်နေတဲ့အိမ်ဘေးမှာရှိတဲ့တနက်ပြည့်စင်ကတနက်ပြည့်နေကိုတိုးလို့လေ့ကျင့်တယ်လို့တနက်ကိုလည်းတစချင်းဖြုတ်ပြုတ်ပြန်တက်စင်တဲ့အထိကျွမ်းကျင်အောင်လေ့ကျင့်နေရတွေ့ရတယ်။မောက်စိုးဘိုးဝင်သွားလို့လာတော့မသိဘူး။သူရဲ့မိခင်ကြီးထံကတစင်တိုးရဲကိုအမဲပြက်ခတ်ဖို့လိုက်လို့ကြောင်းပြောတယ်။အဲ့ဒါပြန်တော့သားတော်မောင်ကလည်းမနာတတ်ဘူးစားတယ်ဆိုတော့ဇနီးတဲ့မအေးကြီးကလည်းလိုလိုလလခွင့်ပြုချက်နဲ့ဆိုတော့မျက်နှာလိုမျက်နှာရအထိုင်ကောင်းမဲ့ရွာလေးတရွာကိုအမဲပြက်ခီးထွက်ဖို့ခေါ်သွားလိုက်မိတယ်။အဲဒီရွာလေးကတော့ရေတိုးဆိုတဲ့ရွာလေးပါပဲ။ရေတိုးဆိုတာရွာကလေးကရှမ်းလူမျိုးတွေစုပေါင်းနေထိုင်ကြတဲ့ရွာလေးတိုက်ကြီးနဲ့မြောင်းတကာအကြားဖူးကြီးရေလောင်တမန်ပြီးအဲဒီရွာကလေးမှာတော့ကျွန်တော်တို့ရွာခံမဟုတ်ဆိုအောင်ဆိုးနဲ့ထွန်းတင်အမခံရှိကြတယ်။ရောမကြီးအတွင်းစီကိုတိတ်ပြီးတော့တိုးမဝင်ရပဲအဲဒီရွာကလေးမှာတော့အထိုင်ချလို့လူရကိုတွားရောက်ပြစ်ခတ်လို့ရတယ်။အထက်ကိုတက်တယ်ဆိုရင်တိုက်ကြီးရေပြာစန်းစင်စခန်းဝင်းကျင်ဖလုံနဲ့ရောမကြီးအတွင်းပိုင်းစီကိုတော့ဝင်းကျင်မှာဖူးကြီးရေလောင်တမန်အောက်ကိုပြန်ဆင်းနေဆိုရင်တော့မြောင်းတကာဝင်းကျင်တောဝံပြီးတော့အထိုင်ကောင်းတဲ့ရွာလေးတရွာဖြစ်တဲ့အပြင်ဂျိုးဖြူကန်ကြီးကလည်းနေရဲဆိုတော့အခုလိုနေရသေးမှာတားကောင်းနေရတော့အလိုအဆောင်တောက်သုံးရရဖို့အတွက်အဲ့ဒီရေကန်ကိုအမိပြုနေကြရဲဆိုတော့အဲ့ဒီပတ်ဝန်းကျင်ကအမဲသားကောင်တွေကိုအချိန်မရွေးတွေ့ရတတ်တယ်လို့မိုးပေါ်ပြန်သွားတဲ့ကြီးငတ်သားရကာတွေလည်းပေါ်များဆုံနေတယ်။အဲ့ဒီနေရာမှာတော့ဥတောင်တမင်မြောက်ဝန်လူဝန်စက်လို့မရှိအထိုင်ချခြင်းဖြစ်ပါတယ်။ခါကကလေးတစ်ကောင်ကတော့ခြံရက်ပြင်တခုတ်ပင်ကြီးရဲ့ခိုင်းချောက်တစ်ခုပေါ်မှာနားခိုရင်းနဲ့တွန်တန်ပေးနေတယ်လို့ခြံတွင်းခေါင်းရက်ပတ်မလွပင်ထက်စရာပြည်ကျိုးငတ်တစ်ကောင်ကလည်းရှေ့ကြီးဆိုပြီးတော့လူတွေစကားပြောတဲ့အတန်မျိုးနဲ့တက်ပြန်တလဲလဲဟစ်ကျွေးအောင်မြင်နေပါတော့တယ်။ဘယ်သဘောကိုစောင်းနေတလဲတော့မသိ။ရှမ်းရွာကလေးတွေရဲ့ထုံးစံဆိုတော့မနက်ခင်းကောင်ငင်ပေါင်းနဲ့ငါးစရုံနဲ့ဧည့်ခတ်နေ။ကောင်ငင်အဖြူအောင်မဟုတ်ဘူး။အနက်နဲ့အဖြူရောထားတယ်ဆိုတော့အစင်းရပို့တယ်။ကောင်ငင်ပေါင်းငါးစရုံကိုစားတော့ပြီးတော့စကားပြောနေတဲ့အခါမှာတော့တားတော်မောင်ကအဲ့ရကနိုးလာတဲ့အတွက်မျက်နာသက်ကျွန်တော်တို့ဝါအတွက်လာထိုင်ရင်အပကောင်ကိုတော့ပြောလိုက်တဲ့စကားကအပကောင်တခုလောက်တော့မေးစင်တယ်အဖေပြောပြလို့ဂျိုးငါမျိုးရှိရဲဆိုတော့သိရတယ်အမေးလေကွာငါသိရဆိုရင်တော့ဖြေမှာပေါ့ကွာအပကောင်ပြန်ပြောလိုက်တော့ကြီးဆိုတဲ့အကောင်ဘယ်နှမျိုးရှိလဲပြောပြပါအောင်ဗျာဘဟုတုတ္တာပြန်မှတ်ထားချက်လို့သူမေးလိုက်တဲ့မေးခွန်းကြောင့်အပကောင်တွေ့ဝေးသွားတယ်အတန်ကြာစဉ်းစားပြီးတော့မှပြေတော့မယ်လို့တော့ညံကြာကြားပြပြောတယ်ကြီးဆိုတာနှမျိုးရှိရဲကွာကောင်းလေဒီလိုပြောလိုက်တော့အပကောင်ဝင်ပြောလိုက်တဲ့စကားကမောက်တာကွာကြီးဆိုတာလေးမျိုးရှိညံစဲတယောက်ကတော့သူ့ဖြစ်မသွားတဲ့အတွက်ဇက်ကလေးပုတ်သွားတယ်လို့တားတော်မောင်ကလည်းကျွန်တော်မှတ်သားချင်လို့ပြောပြပါအောင်အပကောင်ရဲ့အေးညာတော့အဖြစ်ကတော့ကြီးဆိုတဲ့ကောင်ရိုးရိုးပဲသိထားတာငါတို့ကလည်းနေရာဆောင်မဲကောင်တွေကိုလိုက်ပြီးပြင်ရင်နဲ့ကိုရိယာနှမျိုးလောက်ပဲတွေ့ကြဖို့ရယ်ဒါကြောင့်ညံစဲရနှမျိုးလို့ပြောတာအပြစ်ပြောလို့တော့မရအောင်တို့တွေ့ဘူးလားနှမျိုးပဲကို
ငါတို့မဟုတ်ဆိုတော့ကမာရစကားတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ဇီတစဲတရဲ့အစိတ်ဆက်၄၅ဆိုတဲ့စကားပဲဆိုလုံးရတော့ဇီတကောင်ကအချိန်တစဲရှိတယ်လို့တရဲ့တကောင်ကအချိန်၂၅လောက်ရှိတယ်ဆက်ဆိုရကောင်ကြတော့၄၅အထိဇီထွားနှုန်းကိုဆိုလို့လားမဟုတ်ဆိုလို့သူတယောက်တကဒီစကားကိုသိထားတာနဲ့အတူဘယ်ကောင်ကအလေးချိန်ဘယ်လောက်ထိရှိတယ်လဲဆိုတော့သိရတာပေါ့ကွာဒါပေမဲ့ဇီဆိုတဲ့အကောင်ပ
ကဲအောင်ဆုံးတဲ့ထွန်းတယ်ဒီနေ့မင်းတို့ဘာလို့ကြောက်မလဲလို့စိတ်ကူးလေပြောပါ
Jenny amepta kaye season neo, me lights him to day so ansua. Shuana to dorema, a gownika near by. Manapa, mamezoe. Tina gownlock or tina my ding the yama. Yavizo no, me like double. Either lusole, look like daligua. Canane oba. Yatine, tinsoro also queer covio, doma babu matare, through lies with one army. A danza sounded like the camaro, queer hound than neo, zayavare. တနက်ပြင်းကိုလမ်းစီလိုက်တော့ဒေါ်ချောင်ဖွဲ့နဲ့ခွင်းနှကောင်တို့ရှောင်းလာကြတာကိုတွေ့ရတယ်။အိမ်ပေါ်ခေါ်ပြီးတော့ကောင်းကျင်ပေါင်းနဲ့ငါးကျော်တို့ကိုအစာပြေကျွေးမွေးတယ်လို့ခွင်းနှကောင်ကိုလည်းထမင်းကျွေးလို့အကိုကြီးသိန်းလွင်ခေါင်းဆောင်ပြီးတော့ဒေါ်မအဖွဲ့တို့ထွက်ခွာသွားတာကိုတွေ့ရပါတယ်။အဘကောင်ကျွန်တော်နဲ့တားတော်မောင်တို့ကအိမ်မှာနေခဲ့တယ်။ဘာဖြစ်လို့လဲဆိုတော့အခုမောင
စိုးဟောင်းကလေးနဲ့အုပ်ပြီးတော့ခွတ်ထိုးခွတ်လန်းရှိမောကြတယ်။အဲ့တော့ကျွန်တော်ကအဲ့ဒါပုံတင်ညမဟုတ်ဘူးကွ။ဘရက်စာပန်းကိုစားကြတဲ့ဘရက်ကောင်နေ။အသေးချမ်းကြည့်လည်းမတွေ့ဘူးစားလို့ကောင်နေ။ကျွန်တော်ကတော့တားတော်မောင်ကိုရှင်းပြနေတဲ့အခါမှာအပကောင်ကမိုးကြီးကဒီနေ့မှရက်စီရနေလားကွ။တော်သူတောင်းသားရဲ့အတက်ကတော့တောရောင်တရားမှုချင်းကိုအခုလိုပဲရှာဖွေတွေးရှိရဆိုရင်ဘသူကမှအသိမပေးဘဲနဲ့နှုတ်ယူပြီးတော့နောက်နေ့အခုလိုနေ့ရက်မျိုးမှဆိုရင်ပြန်လဲနှုတ်ယူလို့ရတဲ့အနေထားမျိုးကိုမေးလိုက်တာဖြစ်ပါတယ်။အဘကောင်ကတော့မှုချင်းရှိရာကိုတိုးကလို့ခြုံရပင်းလေးကိုရှင်းလင်းဖယ်ရှားကြည့်လိုက်တယ်။မိုးပွက်နေရာတော့ဖူးလျက်နဲ့အနေတော်ကိုတွေ့ရတယ်။မှုချင်းမှာတော့တခြားအန်တီပေးလောက်တဲ့မွေကင်းတို့မရှိတော့ဘူးဆိုတော့မဲမငယ်နှစ်ယောက်ကိုတော့မိုးကိုအနှုတ်ခါလိုက်တယ်။ကျွန်တော်ကတော့မိန်းကလေးနှစ်ယောက်အားရဝမ်းသာစွာနဲ့မှုန်းနှုတ်နေတော့ဘေးကရက်ကြည့်နေတဲ့အပကောင်းကိုတော့ကဲပကောင်းရောက်တုံးရောက်ခိုက်တားရမောင်ကိုဖက်စုပ်ပြက်ခတ်နေလေသင်္နပိုးချလိုက်ခြင်းနဲ့လိုက်အောင်မလား။မလိုက်တော့ပါဘူး။မိန်းကလေးတွေမှုန်းနှုတ်ပြီးတော့ပြန်လိုက်သွားမယ်။လေသနက်ပေးခဲ့သူတို့စောင်းရဲနဲ့ဗရက်ကောင်နဲ့ပြစ်သွားမယ်။အမိလောက်ရအောင်လေ။တုံတုံဝဲကိုင်းဆောင်ထားတဲ့လေသနက်ကိုတော့သူ့ရဲ့တနက်နဲ့လဲပြီးမိန်းကလေးမြောက်ကိုစောင့်ရင်းနဲ့တောချုံဘုတ်တစ်ခုပေါ်မှာဝန်းထားလိုက်တယ်။ဗရက်ကောင်လာကိုစောင့်စားနေလိုက်တာတွေ့ရပါတယ်။အမှန်တော့ဗရက်ကောင်လေးတွေကအခုလိုချိန်ဗရက်စာပန်းဖြူဖြူကလေးတွေပေါ်တဲ့အချိန်ဆိုရင်တွေ့ရတတ်တဲ့အကောင်မျိုးလေးတွေဖြစ်ပါတယ်။ရုတ်တရက်ကြည့်မယ်ဆိုရင်တော့ပုတ်သူညိုလိုအကောင်မျိုးအသေးချာကြည့်ရောကွဲပြားတယ်။ကျဲဝါမှာတော့သေးရွက်အကြောကိုဖောက်ပြီးတော့ထောင်ရင်မိရဲ့ဓမ္မမဟုတ်ရင်တော့သူဝင်ရောက်သွားတဲ့ကျင်းကိုတူးဆွားရဲဆိုရင်လည်းရတတ်ပါတယ်။ရင်ကိုခွဲစားနေနေပြီးကင်စားရင်တော့ကောင်းတယ်လို့ချစ်စားရင်လည်းမွေးကြိုင်ပါတယ်။တောရင်နေလူရန်စာမေးသားစုရဲ့ favorite ဟင်တစ်ခွက်ဖြစ်တယ်လို့အရက်သမားရဲ့အကြိုက်လည်းဖြစ်တယ်။ဟိုးရခင်အမဲပြတ်ထွက်တဲ့ခီးမှာတော့စခန်းဆောင်နေရအနီးဝန်းကျင်မှာလိုက်လံရှာဖွေပြီးတော့ကျွေးမွေးတဲ့အတွင်စားခဲ့ပူတယ်။လူသားတွေကသူတို့တွေကိုအမျိုးမျိုးရှာဖွေဖမ်းဆီးစားတောက်တက်ကြတယ်လို့အရေအကောင်တွေကလည်းလူနဲ့ကိုရပြီးဆိုတာနဲ့လက်ကနေရှောင်ပုံးတက်ကြတဲ့အတွက်အများပြားမရတနေ့လုံးရှောင်ဖွေဖန်းစီတော့မှစေကောင်းတော့မဖြစ်တယ်ဘာအဲ့ဒီအတွက်အဘကောင်းကတော့ခြုံတော်အတွင်ဝင်ပုံးလို့အဲ့ဒီအကောင်ငယ်တွေထွက်လာရဆိုရင်တောချုံပုတ်ထရနေလေးတနက်နဲ့ပြက်ခတ်ရဖို့အတွက်ခုလိုစီမံတာဖြစ်ပါတယ်တားတော်မောင်နဲ့ကျွန်တော်တို့နှစ်ဦးကတော့တောင်တက်လန်အတိုင်းဖြင်းချင်းစွာနဲ့တက်ခင်ကြတယ်တောင်ပေါ်ကိုတက်ရင်တပ်ပင်မြင့်ကြီးအပေါ်ကိုတော့လိုက်လံကြည့်ရှုရင်းနဲ့တက်ခင်ကြတဲ့အခါမှာမျက်နှာအမှုရာကတော့ကျိုးမြူကံပတ်တပ်ပင်မြမြကြီးတွေထက်စီမှာမြောက်အော်တဲ့နေကြားရပါတယ်။လက်လက်ဆောင်ရက်လိုက်တယ်။ကြားလာမြောက်အော်ရဲ့တဲ့နေ။အဲ့ဒါမြောက်ညိုမျိုးကအကောင်တိတ်တော်များပုံမရဘူး။ဟိုလိုကြီးကိုအစင်းသက်ထူတာ။အောက်ရှုပ်အပေါ်ရှင်တုံးဆိုတော့မြောက်တယ်မတွေ့အောင်တားတော်မောင်ရဲ့လက်ကိုဆွဲရင်းတုံးချုံပင်နေရှိရာစီကိုကပ်ပြီးတော့ဖျက်တမ်းတက်လာခဲ့ပါတယ်။အပေါ်ကအတန်ကြားနေရတဲ့မြောက်တရားတော့ကျွန်တော်တို့ကိုမမြင်ပါဘူး။ချောင်ပုတ်တေကိုအကာအကွယ်ယူပြီးတော့အော်တန်ကြားရစီကိုခက်ခဲစွာနဲ့ဖျက်သန်းလာရဲဆိုတော့ကြန့်ကြတယ်။သူတို့မမြအောင်ကလည်းဂရုစိုက်ရတယ်။အတန်ကြားတဲ့ခါမှာတော့တပင်ကြီးတပင်မှာတွေ့ကက်နေတဲ့တောချုံပင်ကြီးအတွင်အသာတိုးဝင်ငိမ့်သက်ဆောင်စားနေတော့မြောက်ညိုကြီးငါးကောင်ကတော့ကျွန်တော်တို့ပုံခွေနေရစီကိုတပင်ကတပင်ကူးလို့ပြေးလွှားလို့၎င်း၊နှွေချိုးခိုးလို့လွှဲပြီးတော့ကူးလာနေကြတဲ့အကောင်တွေကကူးလို့လာကြတယ်။တော်ကြောင့်တွင်မှာတားဖာနှစ်ယောက်ကတော့သူတို့ရှိမိသွားစေဖို့အတွက်ညှင်းကုတ်နေရတယ်။မြောက်အုပ်တေကတော့မြောက်ညူကြီးကအခြားသောမြောက်တေထက်ပိုကြီးတယ်။ခြေတန်းလန်းနေရာလည်းပိုရှိတယ်။အရောင်ကလည်းအမဲရောင်နဲ့အတိကျွန်တော်တို့ပုန်းခုံနေတဲ့နေရာကိုအုံမိုးနေတဲ့တပ်ပင်ကြီးထက်ရှင်းနာလိုက်ပါတယ်။တကောင်နဲ့တကောင်ကတော့ကုတ်ဖယ်စော့ကစားနေကြတဲ့ကြားရအကောင်ကြီးကိုလှက်ပေးကြည့်။မဖြစ်လို့လဲဆိုတော့ဟိုးရခင်အချိန်နေတုန်းကမြောက်ဆိုရင်ဘလို့မျိုးစားကမစိုးကျွန်တော်တို့ပြစ်တယ်အခုနောက်ပိုင်းတော့မုတ်ဆိုးပါဝလာတဲ့အတွက်မပြစ်တော့ဘူးကျွန်တော်တို့ပြစ်တဲ့မြောက်ကတော့မြောက်ညိုအထီးကောင်နဲ့မြောက်မီးရှိနှမျိုးထည့်ရဲ့ပဲဖြစ်ပါတယ်မြောက်ညိုမျိုးမဆိုရင်အထီးကောင်ကိုရွေးပြီးတော့ဘာဖြစ်လို့ပြစ်တယ်လဲလို့ပြောရမယ်ဆိုရင်ရှက်လဲရှက်တယ်မရှက်လဲမရှက်ပါဘူးဟိုရခင်မုတ်ဆိုးကြီးပကင်းကြီးရဲ့လမ်းညိုဩဝါဒမှားကြားချက်တွေဖြစ်ပါတယ်မိမပုံမှန်တလို့ပါမင်းတို့မြောက်တေကိုပြစ်တဲ့အခါမှာတွေ့တဲ့မြောက်တိုင်းမပြစ်နဲ့ဟုတ်လားဗျဘာဖြစ်လို့လဲအဲ့လို့ဆိုရင်ဘယ်မြောက်တေကိုပြစ်ရမှာလဲ။မြောက်ညိုအထီးကောင်နဲ့မြောက်မီးရှည်ကိုပဲပြစ်။မြောက်ညိုကအထီးကောင်မလား။အမကောင်ပြစ်ရအောင်လား။အေးအထီးပဲပြစ်အမမပြစ်ရအောင်။ဘာဖြစ်လို့လဲပေါ့။ဘဟုတုတ္တရအောင်ပြောပြပါအောင်ဗျာ။ဟာကောင်မဲမှတ်ထား။မြောက်ညိုအုပ်တအုပ်မှာဆိုရင်အကောင်ခုနှစ်ဆရာနေ
เจ้าอาเซลาวจีอะไรเมียเอาเทมาส่วนยังเมียอยู่ที่กองส่วนโลจีกองจีมาตะกองมาสิจะน่าอารมณ์มาเลยสิไหมโอเคป่ะเสวนสามสาวเวนอ่ะเราแบบเสร็จเลยมาตีเสียสุวาสวาเนี่ยไม่ไล่เด็ดตัวจะต้องกูรอเมียมาจะจีบย้อนเสียบอยู่เลยอะไรเมียเก่าเนี่ยสีมาเปียบผู้กว่าเมียนั่งกวนสาวเนี่ยอะไรเมียมาเลยอารมณ์ตัวจะกองเทียเอ๋เขาเจ๋ตัวจะกองเนี่ยอารมณ์ส่วนยังตัวเนี่ยอะไรเมียตายส่วนยังก็ อธิการส่วนใหญ่ก็ตัดเด็กว่าอภิการส่วนใหญ่ตัวเลือกไปแล้วตาเต็มยี่ยนอ่ะเล่มกันฮะเสียสบายดีก็ไอ้รอตากลิ้มมือเรียนยังอยู่มากะตัวยาตาเลยตียาไม่สุดาตียอตาเงี่ยวเชิงเขินไปไปรอเมียเทียทบีฮะห้องลาบะเสียบยาวเปล่าเสียวันสามเจ้าเอ๋อะไรรู้ตาเงี่ยวมันตีสิจินเนี่ยเมียมากะตาเงี่ยวไปเมียเทียทบีไปรอตัวยาตาเลยโอเมียเด็ดเจ้าเด็ด จอร์เรียนจริงๆยัดเดียวไม่เข็นจี้อาเสียวมากกว่าเต็นจ้าจะตาไปยาบอกว่าตอนนี้เราเจ้าตัวตาตัวสิทายาเราเด็กสิงห์เราไปสวยไม่เก็บเสียตัวตาสูงไปยานี่ตัวลักเรียนยาเอาเทียบยังวันนี้อ๋อไม่อยากเลยท้องเวลาเด็กว่างับย้อนลวดเลยอะไรยาวอยู่ออกมาอาม่าก็ว่าเดียงงานเสร็จแล้วสิไม่เป็นมารอเราไปดูเลยจ้ะเลยยาวที่จริงเลยเฉพาะไปเอออะไรบอกว่าอะไรยาวอยู่ที่เนี่ยปัตตาเดชสวยตัวยาเลยอาชีเร่ เจ้าค่ะเลยอาชีพแต่จำมูยาวหนูที่อยู่แบบเจ้าหลงงับอยู่ละแต่ส่วนยาวไม่ใช่อะไรตัวเราเงียบชาแต่ก้าวหน้ามากกว่าจะโน้มมาจากเลี้ยงอยู่ไรเดมอสูจิสกาวเป็นเลยใจอย่างนี้อะไรมอสูจิยาโรยาวรีใจงัดตายช้ำอยู่เนี่ยกว่าเลี้ยงจังตีนาโกมีมาอัดใจจานนี้ใจเนี่ยดูเสียงพูดชุนเลยเยอะไปอุ้ยจะเอาไปเพื่อไปโดยเฉพาะจุงอาเต็มเป็นเช่นกันยาวหนูเรียวเจ้าขบู แต่ในเชิงวิเคราะห์ตารมังการอ่ะเป็นมันเราหันใจยิ่งยาวอยู่ใช่ไอ้ลูกจะกลัวมารอจะกังวลกูจะกังแต่ชาวบ้านในใจยาวอยู่อามานักกังการอ่ะจะกลัวเอเชียตารมังการเลี้ยงนักกังการอ่ะเป็นล้มมาสุรานิจโนก้าเล็กกูกังใจตารมังเซมเชียบุญเนี่ยตาเป็นไรจะไม่รอพี่แบบเช่นนี้เลยอธิการจะขามลูกกว่าไรจีเนี่ยตัวนักกับพี่รอเลี้ยแต่เนี่ยตุ๊ดๆพี่รอไป ตัวเลยเลี้ยแต่เนี่ยไม่ยาวที่อาปาเรไปลูกก้าวในลูเลพี่ยาพูดตัวพี่รอตัวน้าเลี้ยจะน้องไปลูกเจมส์ยามันมันตีบ้าบุจะน้องไม่สั่งจะเจริญทุนน้องเนี่ยน่ากูจินทานเลยดิตัวตัวพ่อป้าตัวเดินลารมันตีสมันไม่รู้บ้าจะน้องอบเชกการอกูไรพอเลยสิกูไรไม่สายอะไรเพียงมิวหัวไปโดนเนี่ยเป็นเทศยาแล้วจะพมารอตีความเป็นนิวอ่ะเป็นยานในความรู้ แล้วจะพมาสู้กันมีเจเน่แล้วจะพักการอจูนไว้โจจิโอสู้กันท้าบีแต่ชาบีนี่จ่ายเงาเดียวจุยอาไปแต่กางกุลาเราจุยเราจะโน้อะไรกันจี้อาเงาที่จิตกางสุราตีเอจ้ะตารมังกุโรจะเจ้าเน่ตัวที่โลมีเสียงเปล่าเลยแต่เนตังเราพังเงเน่ทรลาโลแต่ความเป็นองค์กายยิ่งเนี่ยเป็นปกุจิตใจเลยแต่ตั้งใจเลยพอไอจิโอจิตใจเลยแต่ลูกกูใจใหญ่ไอ้ลูกใจใหญ่แต่เมียวที่แต่เมียวจ้า แต่ชาเนี่ยเมียนักการเป็นเนาะอาชาตัวก็เพื่อสกสารในใจเมียต้องการเราอาทิตย์ละเนี่ยเอาไปมาชินเลยจอยช่องเป็นจีวิอาจารย์คงสิ่งโลโอเคไปอยู่ที่ร้านเจ้าเกิดว่าจะไปจนเราจุยไรไรตามมังการเราเมียจิโอตุบจะขายลายลูชาไรเดียจ้ะวันตาอาญาชงที่ยานในตัวทวีปยานในเมียเตจิโอจะขายลายเดียจังหูจิโอไม่ใช่เอากันในองค์นักกูทูพาวโล ด้วยยูซีบีองค์กับพลังเจเนียร์เลยด้วยไปสกันทารีที่ความเป็นยาสิ่งหนึ่งก็มองทุนยาวเลยสูชาเลยจันนวารออนามาชีเจ้าสมยาจุยกูคุโลยาจิโอมาบีจะพักการจ้าลายด้วยคัมเปียร์จะรู้จักตัวการทารีที่ความเป็นยาสูสูใสใสจีเลยไปเอาใจเลยจีตาเป็นยาว่าจังอันนั้นก็เลยสิ่งหนึ่งด้วยนี่นั่งกูพ่อหนักเลยนี่ อ่ะเพื่อนพอดีอ่ะพยายามมิวเนี่ยป้องเสมียวอายังว่าช่วยวายาไว้สังอันไหนอ่ะแล้วจังอ่ะต้องช่างอ่ะเพื่อนดีเนี่ยดีอ่ะพี่จะพาตึกความอยู่เลยงานเลยที่ตึกความเนี่ยปัตตาบีมันตีบูกว่าหัวยาวจะมาอ่ะก็อยู่ตึกเราไม่ยอมดีตึกความอยู่งานเล็กขึ้นมาด้วยหัวอย่าพี่มองดีตารมังงานเราอะไรตีมาไหมตูเล่ทาร์เรลุยเอเชียเป็นเลี้ยงยาเลี้ยวทบอยู่ไปไหมแล้วอยู่ไปอ่ะพงเล็บเพื่อนมีอ่ะหม้อเตาอะไรดี เป็นเล่นเทมารอจะวันนี้บ้านเราจะนิติเรื่องเสด็จสุรสุสวามโยโยจีเอากาตัวสักขนาดเรื่องจังสมยกุจุโล
Yangyoji gang bai nga ni cha la re, dui sa ngá sa go, palim cha theo te, apho ngô bai, lo yam mui nao lai de. Kha ga ni, ngá phe khao ta lo thô lo. Anna ma shé chong po tiyo phe ta bia ne, miao te zi po ota lai de. Tikwa reo le, di tikwa ba ong go, ho te pe kwa cha re ma tin hangen lu le. Apja ma te cha me, du ne ta lo ya re tikwa, en cha ma gang ngá piu bien sa me. Di ya ka ro, ta gang te po ma aku lo, ตัวเด็กขัดเด็กพ่อเอาทารีส่วนไปเชื่อชื่อไม่อยู่ยาบุสุเรียจะทำต้นไม้จักรโรไปเชิงอาสาเต็มปอบเอาลานตะเลโรมาดีประตูตัวเองไม่ชูบาบุอับยังขี้มารอตัวเด็กจะกังโง่อัดแทงขายารอไม่จันโรต้าพากรอจ้องเส้นลานใจจังจีพัสยูเส้นใจไม่เอาจังจีจะโจมารอแต่ยังเป็นจีรีไม่ยอมจ้องจีรีชงเรียจ้องจีรีสูบไปยายนี่พลันจังวิกงเมจ้าจ้า ทำไมสายจะมั่งเงี้ยฉันไม่ได้ฉันงั้นตัวรีกูเลยกุ้ยช่างไปอยู่เขียนจดจุกุบเช่โชคดีที่โชคหอบกันนี่กว่าตาจุกุบเสียวชาวเขยใจหอบมารอแต่ความชงเรื่อยว่าตัวรีอารมณ์ลิสุดโตสุยตัวรีอดีเน่หน่วยการลับที่สิกามุโรเอเอพัสเสียวลุนิบายเลี้ยบตะตะการอเนี่ยใจขนาดนี้แต่ยังชาวเต้ปุ่นใจตั้งเนื้อจูเป็นสิ่งกว่าจะเอาเย่หวานไปโอเคเลยเต้ หนูจะต้องพูดเลยแล้วมอพยายามจะนี่เดียวบ่าวันจึงเอาไปยังอดันพบยังกันเลยอะไรอดันงั้นว่าอยากจะเอาเย่หวานวันไปอยู่ให้ไล่เดอดันงั้นเลยลูกบ่าวเดอมาไม่ใจยาบ่าวจันโรกไก่สามล่าเร่ไปวันจูบอดูมาเต้ต้องเสนอเรามาจีทับเอาเช่ากันรอตู้ไปลูกตู้ไก่สามทาร์ไปวันจูดูตั้งนั่นเลยเนี่ยเลยเปล่าไก่สามไล่ไปยานี่ตาอากาศไล่หลายส่วนไม่เปล่าไม่เนาะ ไม่เอาเลือดด้วยลีลาลูกสาวลูกพัสดุไปอยู่ตากางก็ครอบจะเดินอยู่เลือดด้วยแบบนี้งาดามอยู่ติดเพื่อนน้ำมาวิจารณ์งาพิสูจน์มาเป็นหรอเขาเกี่ยวกับพี่จะมาเป็นจีมารอโดนเวเป็นจีอาก็ไปอยู่กวนในตัวโดนเวตีเจ้าเนี่ยเลยด้วยเราจะเสนอไปอะไรเป็นจีน้ำมาเชื่อแต่พูดแต่งชงเนี่ยเป็นจีอัดจุนสีกูรอหัวยาวไล่จ้าลูกจะมาเป็นจีโอน่าจะเป็นลูกจะควรจงยา ก็ตามเป็นสิวในยาตามเนี่ยนามุโลโมโซจูชาทางไล่จับไปยานเนี่ยตั้งแต่กบจะขับรถเต็มเส้นทางไล่ไปตั้งแต่กูเลยมาเจอว่ากูจินทาข้างลับไปอ๋อนามาชีเอ็มยาอยากเป็นกาไอ้ยอดจีว่ากูคู่ไล่ไปภาษาบ้านเจ็บไปอ๋อแล้วงั้นกูสาดเองไล่ได้ตาเรามองการอุบลีน่าสนในกบเชื่อชาเรื่อยๆภาคเหยื่อโมโซลงงั้นกูบ่หูตัวจ้าอยากจะรู้ตาไล่ลากเรื่อยๆสูบไปไหม ตัวกูรออะไรจะขันอยู่โมโซเล็ดเต็มเพียบจ้าตาลุลุพัสดุเช่นลงงานกูจะคุกเกตุพี่ตาเป็นแม่เลยอันมันก็รอที่ลุงมีวันเต็มเล่าจะมาบุพัสดุเลยสุรอไม่เก่งสาตากางเงือกเกาเย่อ่างเงือกว่ายูนยูนนวลสุสุชาชาออนไลน์เจคอนไลน์เจอเต็มยูเน่มีเขียนจีโอคอนไลน์เจอเต็มยูกูปีปีรอคอยูลุตั้งตั้งตานี่ตากางกูคอยูเรอเต็มยูกูปีไปไอ้ลูกคอยูปีปีสุยิง จะขัดด่าสุรอมาเตียนลอยยาจ่าเรื่อยสุรอยใจไม่มาจะนามุตาเรามองกันเลยและเต็มใจอยากไปยามามุชื่อเสียงไปรอไม่ใจเสียงเนี่ยจะเอาจีเทมารอไม่เก่งสาจริงเหตุการณ์ยี่อมีไล่เดอตันเนี่ยจูเร่จีบีจีบีสุรีเอตันเลียรอสุสุชาชาปอดทลายมาจากเขามารอไม่เก่งสาตาบ้าจักรยี่อดันเอตันกูน่าใส่ทาวนี่เลยมีเก่งจีมาจี้ ตั้งเงี้ยคนเรียนนิยามสิวตั้งโซนเนี่ยก็สงสัยปีชาลาบารอเลยจีตาเปล่ากันเลยอดันเจ้าหัวยงจ่อยเอาเชฟเฮลูอาศัยเก้าหนึ่งเดย์จ่อจังเงี้ยเอาเล่มเชลูเปลี่ยนแต่งปีชาตัวร้ายใจใหญ่จะเปลี่ยนเปลี่ยนเนี่ยอาจารย์เป็นชายลูอาจารย์เป็นปีเปลี่ยนแต่งปีชาตัวใจเลยจ่อจะเอาเมียงกุ้งอารอจะเปลี่ยนเงี้ยเปล่าจะเอาจริงเปลี่ยนเลยจะใส่ตัวใจไปปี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 สุรี จะเปลี่ยนชั่วช่วยสุสุชาชาเนี่ยตั้งเองเลยอ่ะตั้งอารมณ์ทำไมทับบอลลับจะมาเลยอาจารย์เลยอ่ะไม่เคยเนี่ยดูแลใจยิ่งตัวน้ากะโยชิบยากกว่าตัวเรื่องจ้ะเบสขันเนี่ยเป็นแรงตัวยามันมันติไม่เคยจีโออากูจะจีดันดันจ้าอังเงี้ยส่วนเนี่ยเหี้ยอ๋อคงยังเนี่ยเต็มอยู่จีบีจีบีสุรีตาบังเงี้ยเต็มอารมณ์ไม่เคยจีโออากูจะจีคนเนี่ยเต็มเอเซมเปียสุดโลทับบอลลับยันเอาจ้ะ
အဲ့လိုအစမပြအောင်နေတဲ့ချိန်တစ်ဖက်ရှိုးဆောင်စရာတာပေါင္ကြီးအော်ခင့်နေတဲ့အတန်ကိုကြားရစီကိုတော့ဒုံဆိုင်ပြင်းလောလာတဲ့အတန်ခွာခုတ်တယ်ကိုကနေကိုကနေအစမပြကြားရတာဖြစ်ပါတယ်တာငယ်ရှိရစီကိုတော့ချက်ချင်းဝေရောက်မလာပါဘူးမိခင်ဖြစ်သူကသူကြားလိုက်ရတဲ့တာငယ်ဟုတ်မဟုတ်ဆိုတာရက်တက်စူးစမ်းတယ်လို့ပတ်ဝန်းကျင်နဲ့အနှံ့တကူလည်းရှူဆိုက်ပြီးတော့တွေ့ချက်ခံမှန်ပါတယ်အဲ
ตั้งเอาจริงนั่นแหละเอาลูกซูซานยังตั้งเอาเหตุนี้จ้าอย่างสิ่งตัวอย่างยังก้าวโน่มาตัวเป็นเนี่ยน่าจะงบเจริญอย่างยังก้าวโน่จริงจริงจุดตรงนี้บ้างหรือแต่จ้าซึ่งจ้าจุดตรงนี้มาไม่เห็นตัวเองแต่จ้าอย่างสิ่งงงจีจุดนี้สิ่งชาติยังเนี่ยตัวสิ่งที่เราแต่ที่เราใส่ตัวชินิปงเนี่ยในวันศุกร์นี้พักกูรอท่านเนี่ยเสียตัวนั่งเองเป็นยังกุยไว้จะมาซูซานเปล่าไหม ตั้งเอาจุดหัวใจมาว่าไม่เห็นเพื่อนเลยสูรสองพี่จะมาช้าในตีเย่จีกูรอโจ้ชงอุจงานีมีนจุ้ยนี่อะไรจะโนก้าตั้งเอโก้โจ้ที่มีเสียงเปล่าเลยไปตั้งเอ้าจะขึ้นไล่เด็ดนั่นตั้งเอารอจ่ายเงินในจ่าเลยไรตั้งเอ้าจะขึ้นไล่เด็ดนั่นตั้งเอารอจ่ายเงินในจ่าเลยไรตั้งเอ้าจะขึ้นไล่เด็ดนั่นตั้งเอารอจ่ายเงินในจ่าเลยไรตั้งเอ้าจะขึ้นไล่เด็ดนั่นตั้งเอารอจ่ายเงินในจ่าเลยไรตั้งเอ้าจะขึ้นไล่เด็ดนั่นตั้งเอารอ
ထွန်းနှောင်းဝင်းကတော့အမဲပြက်ခီကိုမလိုက်ပါခဲ့ဘူးတဲ့သူတယောက်ဖြစ်တာနဲ့အညီရခုစတင်လိုက်ရတဲ့အခါညောင်ညိုအထီးကြီးတကောင်နဲ့ဂျီတကောင်ကိုသူကိုယ်ရိုင်းပြက်ခဲ့ရလိုက်တော့ဝမ်းသာမဆုံးတပြုံးပြုံးနဲ့ပီတီရတော့အပြေပါပဲအေးရှေကွက်လက်မြေပြောင်ပြောင်မှာမိဖို့ကြီးအတွင်မိကြီးခဲရဲရဲအနားမှာတော့ကွာတောက်ပါတဲ့တသားငုတ်တိုင်လေးတိုင်ကိုနနချင်းဆိုင်နဲ့ချောင်းစီဆိုက်ထားပြီးတ
ဖျောက်ကနေရှဲကနေမြေအတန်လေးနဲ့အတူအမွေးနံကတော့
เต็มเต็มเต็มทั่วลาบารีซาจินเซียวมาเบอพวยตารีเนยชัวคันมุสโรจวาวาจฮ่าฮ่าเนยเจ้าชิมซงชินิจาระกุโรจโนจินิเรชิงเล็กกบิโรอตันปีไลเตกะลาจีเตนยูกุโรซังเอจินไลเตเนลอตะพะกุไม่บิโรตะเนียซิโยเมงอปะเนยอะจั่วจีไลเตคามาตารอมาวชิมาโรเซวันตะซาเปียงเปียงกะลีรีเนนาถองเนจาเรชัมพิวยูอโชลีเนยากุโร อาบเอาอายันต์ตันเน่ตุกูรีพิเศษเนี่ยอยู่เจ้าพี่อันนี้อะไรกูเตรียมยังไล่ใจใหญ่อากูหลงมั่วสูเล่เต็มเพียงข้อลากให้ดูจโนการอแท้ตันเนี่ยอาลอยสว่ามั่วสูอึดจักกูเต็มจ้าพี่ตาเบียเทมารอชิคุตุบเส้นเนี่ยเป็นยามาปาริที่อึดจักกูตัวลูลูมวยยาปาตัดเด็บเป็นยามเป็นลาลูเจ้าไล่จันนการอแม่มาเบ่เปรตมีอาชีอากูเปรตมีอาการอสายสียาลีมาวเจมั่วสูเล่เต็มสูเร วิจุสันหลังกองเลยสัตย์ปังโกน่าสิงเกียรับเชื่อไปใช่อากุสันหลังไปอ๋อเปรตมีอาณาเสมอจ้ะสายสยามมีมาบุกเลยจีตาทารีในยุคเปย์สุเรวิจุโรสันหลังกองเลยอยู่สันหลังเต็มสับปีจะมาใช่พัดตันตีโตงับปีกันเนยปิศาจเจ้าจีมีผู้ดูเนยโซจีเนจโจโจรุนยากรทมิสานียาเข้ามาเจ้าวันเดียวชาวไหลแต่นั่นแต่น้าส่วนยากกว่าแต่นั่นแต่จีนยามะเก้าโนมะเก้าโนมะฮามุโนจุนีนะ เขาเด็กกว่าโซจีนะแต่ตัวฉันไม่ทราบตัวเราปีออกไหมเจ้าวัยเราเลสเซียไปอยู่ที่เมืองไงในเวนทาร์ไลน์ปิศาจเดือดไปไหนบ้างล่ะเจ้าห้องนี้จ้าวล่ะเมื่อตัวเราไปอยู่หัวซันซาวเนี่ยมาตาอยากเข้าไปอยู่โจโซพันลาตรงเอาเราใหญ่แต่ในเว็บมีพงไลน์เดินสุวรรณอีหลีเจ้าวัยเราปิศาจเราไม่พกกูว่าไปอยู่จนเราจะตัวจะตาเต็มยุ่งในดูเรื่องโซจีเฮ้ยพับฉันเลยจนเราหน้าเราว่าเลย แต่ชาวเราอยู่สักขังอ่ะแต่เนี่ยมาไอ้จ่าไปอ๋อโมลิงคันนี่ตัวจะโดนเดาใจตัวจะตายแล้วไม่ใช่ยาจ่าเนี่ยมันน่าใจเนาะโซ่ไล่เมลูโซ่จะนำมาจนเราเปลี่ยนเลยเดี๋ยวนี้เนี่ยตัวจะสวมหัวเรามาโจลิมชีไปเนี่ยอากูรู้สาวเดี๋ยวมาโจนจะเดินมาละโจนในส่วนเล่ไอ้เดินได้ใช่เนี่ยไอ้เดินเซนเซนั่นใช่ไหมตัวเนี่ยเลยเอ้ยเขาเดินเลยจำไหมมันนี่อ่ะเดี๋ยวเราจะนรกเอเชียวันพุธตอนนี้จะโดนแต่ในจ่าละ เฮ้โซจีทำไมเลิกกูไปซะเถอะตัวเองคนนี้มาซึ่งจะไรดีเขาเด้แต่เขามาเลยไม่จ้าไม่เขาเด้เนาะมันเองยันเนี่ยโดนแต่หลงว่าไม่จ้าที่มันน่ามาจ้าอะไรจะโน้ตด้วยมั้ยตาจะอู้พี่ๆโดนจะตายสายยาวิโซไปอ๋อเป็นเส้นโซอาจีเนี่ยจโน้ตรู้เส้นจุยยาไปอีพี่ว่าจโน้ตโซจีกันเนี่ยไปไฟสิโรสิโรนั่นล้มจุยยาไปพี่อ๋อโจสุกันเนี่ย ตุรีสิโยไปสิโรเซรายไปโอจันจันจันเจมกันจับวิโซไปไหมแล้วลองพิวารอกองกองกันจับไปเปล่าจังตาบัวเรียโจสุตินาไปเอาซะจันนอนไล่ช้างไปโอจุยไล่ตัวจันนี่เปล่าเลยจะมวยพ่อพ่อจีล่าไล่เด้อผมนั้นเป็นสิเทมานานี่ละจันนอนในสวนนกกว่าละสังอาไก่พอจันเล่ากว่าวิญญาณเนี่ยเปลี่ยนเลยไปจะขันนี้จารอโจเนี่ยเปล่าแต่นั่นแต่เจงเงี้ยทว่าตัวไปโอ ที่ไปเลือกไปด้วยมาหาผู้ใหญ่เงี้ยจนตอนไปไปอยู่ท่าเปียโนจันจะตัวร่างกันเลยวิ่งมาบุกลายต้องเสียเราไปวิ่งจังตะพันเป็นจะเป็นยังไงมาตัวน่ะจันเอาไปเอากูจะเอาจังเงี้ยที่เอซีซีไปที่เขาจะเอาไปไม่สูบอยู่ที่จะต้องเทียบอยู่โซ่เท่าไรเด้อเจ้าเงี้ยไปจ้าไรเด้อที่เขาจ้ามาแล้วเปล่าอ๋ออีเอลูอ๋อเปล่าเนี่ยต้นยาเปียโนเลยเปียโนร่างเลยวิ่งมาบุกเนาะมันนี่มาวิ่ง เป็นจะไปอยู่ตัวละเอริยาติดตัวมาหาผู้รู้จโนตรีจโนรู้ตัวเจ้าอย่างไรโจเจสุเอกาว่าอากูโนแอนเดียเนจโจเปียโนเอคาจารมอ้อจับผู้เลยเขาจะมาลาโจเจอีเขาดีตาจามุจีเนอากูมาขันจมูจับเจเนทูมามพูดานเนจโนเปียนลากิระอีเก้าเนมินิยารวังอาเมสุเอโตจิยารุตติปิไลเดงาเลมินุเปียวไม่เนียที่โดนเนเนจันเนเรกว่าตรีดาวุเปียวไลเด ปากก็ไม่เปลี่ยนเจมยาวตาเลยรอแล้วจ้าเจวิ้งไปส่งทอมีพกกูว่าไปอบจุเลยไปส่งทอมีพกกันเลยพี่มามวยลีเนก้าวเลยนะมาสายอะไรจ้าลูน่ามาติวโจโจไม่เป็นยานิพันธ์อะไรเลยโจมันเนี่ยว่าเต็มทอมเราเยอะสักแค่วันนั้นเององเป็นเตจารอโจสาวอเจต้าองตีเลี้ยงอารมณ์ลาไปตัวอะไรเลยอเจต้าเอาไปสาวไปบริเวณองตีสิทธิ์แล้วมาสาวเทิดนะไปส่งทอมดูยานิสาเซนานี่ อันนี้องค์ที่สิบเนี่ยทำพังกันองค์ที่สิบเดียวใช่ไหมใช่เลย
ပစွန်တော့ကိုရနိုင်တယ်လားရနိုင်တာပေါ့ကွာဒီနေရာရလူသွားလူနာနေတယ်ဆိုတော့ပစွန်တော့ဖတ်နေသူမရှိဘူးနဲ့တို့လေတလူဆိုရင်ထမင်းစားပြီးတော့စမ်းဆောင်နေခဏလောက်ဆင်းရအောင်ဟဲ့ကောင်လေးမင်းတို့တော့ပြဖို့လားဆိုစောစိန်တနိုင်လောက်ပါပဲဗျစောစိန်နဲ့တနိုင်လောက်တော့တော်ရက်လှဲ့လိုက်ဒီမှာပြန်ဆုံးမယ်လေအလကားနောက်တာပါကွာပစွန်တော့ငါလည်းမစားရကြပါဘူးညနေအောင်ကြောရောက်တဲ့ဆိုရင်ငါမေးဆွေစင်တလု
ရှိရာကြည့်စိမ့်နေတာအောက်ချရာတော့ကြောက်ခဲကြောက်တိန်တွေတွေ့ရတယ်ကျော်စွာရောအုံးသီးစိတ်ကလေးကိုကျိုးနေချီပြီးကျောက်ဆောင်ကျောက်တုံးနေကြရဲမှာကျိုးလေးကိုလှုပ်ကချတယ်တဖက်လက်ထဲမှာတော့လက်မလုံလောက်ရှိရဲ့တိတ်တဖက်ချွန်ထားတဲ့ဝါချုံကိုကန်ထားပါတယ်တုံးမနေလောက်ကြတော့ကျောက်တုံးကျောက်ခဲရကြရရနေ ပစွန်တုတ်တကောင်ကတော့အုံးသီးစိတ်ကလေးလာတတယ်ကျော်စွာရောဝါချုံကိုကန်ထားရဲ့လက်ကနေချိန်စားလိုက်တယ်ချိန်စားပြီးတော့တေးစားလောက်ရှိရောမှဝါချုံနဲ့ဆွတ်ကနေထိုးတယ်ဝါချုံဆွဲမှာတော့ပစွန်တုတ်တကောင်ပါလာတယ်အဲ့ဒီနေ့တိုင်းတဲဝင်းမှာကြိုတရရန်ဝါချုံတကိုင်းကနေတနိုင်လာလောက်ရှာလိုက်တော့ပစွန်တုတ်15ကောင်လောက်ရှာတယ်စစောရောတဲဝင်းပြန်လိုက်တဲ့နှလုံးဖြူတနက်တန်ကြောင့်ဖြစ်မယ်လို့စောချင်းယူစ
ခင်းစားကောင်တကောင်းမမတွေ့ဘူးအတန်ပေါင်းစုံနဲ့အော်မြင်ပြီးတော့ပြန်တက်နေရဲ့ကျင်းကတာရကာရီနဲ့တပည့်တပည့်ခုံကူနေတဲ့တောမြောက်တည်းရဲ့အတန်မဲတော်ရဲမှာရှောက်ရှက်ခတ်နေမောစိုးအတွေ့အကြုံရာကြီးစက်နဲ့တောဝဲချီရဲလက်တွေစောစိမ်မထင်မရှားလူသွားလက်လေးကိုဖဲ့ပြီးတော့တောင်ကျော်ကလေးပေါ်တက်လိုက်တယ်တောင်ကျော်ပေါ်မှာတော့တဲ့အပင်ညံပင်ညောင်ချောပင်နဲ့တောကမွန်းချုံနဲ့အစီရပေါင်းနေတယ်မသိ
တနည်းအားဖြင့်တော့တောကမောချုံကြီးတွေမတိမတာလုံနေရကြစောချိန်တနက်ကိုအသင့်ပြန်လို့တဲ့အပင်တပင်ပယုတ်ပြေးကပ်လိုက်တယ်တောကမောချုံကလုံနေစေစောချိန်နေရာနဲ့ဂိုင်းနေစေလောက်ပဲဝေးတယ်ခဏကြာတော့တောကမောချုံတွေရုံတကောင်ပြေးထွက်လာတယ်စောချိန်တနက်ပြန်ထားရလက်ကိုအောက်ချလိုက်တယ်တောကမောချုံတရားနေဝေါ်ကနေမြည်ပြီးတော့ပြေးထွက်လာကြရကတတဝါနကရှေ့ကောင်ကကြိုးမရှိပါမဲ့ နောက်ကကောင်ကတော့တမိုက်လောင်မြင်နေကျုန်းကောင်ထောင်ပြီးတော့ပြေးလာပါတယ်အဲဒီခါကျတော့မှစောချိန်တတိဝင်နေကျိုးတထောင်ထောင်နဲ့အကောင်ပြစ်ချလိုက်တယ်ကြီးထိသွားတဲ့အကောင်ကတော့နှစ်ပေလောက်အမြင့်ထိလန့်ခုန်ပြီးတော့မြေပေါ်ကိုဖုံးကနေကြတယ်ရှရာထွက်လာတဲ့အကောင်ကတော့တောကမုံချုံနောက်ကိုရောက်ပြောက်သွားတယ်မြေတက်နေရေတောကောင်နောက်စောချိန်အပြေးရောက်လာတယ် ပွိုင်ဖိုင်စီယိုစီယိုနှလုံးပြူရာဖိနေပြစ်လိုက်တာကြောင့်တစ်ချက်တည်းနဲ့ကိစ္စချိုးသွားတယ်။ကြည်အောင်ပြင်လာကြောင့်ကြည်ရောဦးကောင်အနောက်ဘက်လဲတိုင်ထိတ်ကနေဝင်ပြီးတော့ထုတ်ချင်ပေါက်ထွက်သွားပါတယ်။စောချင်းကလက်ကနာယူကြည့်ထွက်လာတာကတနိုင်ပြည့်တော့မယ်။စောချင်းစက်ပေါက်ကိုပခုံးပေါက်ကိုကောက်ထန်လိုက်တယ်။စခန်းချရာနေရာမှာပြန်ဆုံတော့စောချင်းနဲ့တင်ဝင်းပြစင်းပြစရာရုပ်ထုတ်ပို့ပ
Tiếng ngói tiếng miệng bì bì là, lâu bì bì. Tớ lâu dùng ngá sắp bao giờ lại trời, ập xa nà lì nè nè dịp xa bì rò, nhau lại quá. Nào tụi ngá rô gông cho rò, mô chông mà rò mà. Tì xa dịu tất lạ lòng mà thả nà, tì mà mì mùi bì rò chất đại quá. Lù rà rì rù mà lù rà rì thả kì, tù à lạ mà chông tà lù, chất chào mà vì. Cho dù ngá rô sắp bao yì, chù bì xa, nè xa bì xa, nà bì xa, khoa bì xa rì rò, anh nè ngay dịp xa bì rò, lâu nì cha tài, tìm nhau lại bài. So James people didn't know how to do it. Sense how he attacked. Kindness say lama. There it is my tea I show me. Lila like door. Sit down to go to it. Sit down I talk. Gamba lila lao shiri. Dog on the yatalo. The door on tiny me. Tongue on thing with zero. To put gamba one day. Bone eight down on point or tumpy and shy. See how your body do it. See send it don't what it do it. Joseph Benelli. Pimmy Libya. People lari osa. The loser let the demi dwazami. The demi and now do top bolo, so they no pray. Then when I drew, sends out your attack by, guiding your aguawi mash yet the twins you shall like it up by. Sends out ye,
ကမ္ဘာနှစ်ဖက်မှာအကွာဝေးရတော့ဂိုက်300လောက်စီဝေးပါတယ်။ဆန်းဆောင်လျာဆဲပေးလောက်ပဲကြည်။ဇစ်တွင်ရတစ်ဖက်ကမ္ဘာတော့ပုံးအိမ်တာမမဟုတ်ချောင်းပြဖို့အတွက်ပြစ်လောက်ကောင်းမဲ့အနေထားရရှာတယ်။တစ်ဖက်ကမ္ဘာဘဝဒေါ်ကမွန်ချုံနဲ့ပြစ်ဆက်ပင်နေရှိတယ်။ပြစ်ဆက်ပင်နေရအရွတ်တီကျွေးပြီးတော့ကျိုးလိုကျေးတဲဆိုပေမဲ့ဒေါ်ကမွန်ချုံကအောက်ဆိုင်နေတယ်။ငါနဲ့တင်
ကျောင်းကလာပြီးတော့ပြတ်တော်မယ်ဆိုရင်ငါဒီဘက်ကနေအချက်ပြမယ်အချက်ပြမှာကျောစုပါပြမင်းဘက်ကအပေါ်စီးဆိုပေမဲ့စစ်တွင်ဝင်တဲ့တောကောင်ကိုကမ်းပါကွယ်နေပြီးတော့မင်းကတွေ့ရမှာပါဟုတ်ကဲ့ဆိုကြင်ကနေရယူကြနေဆောင်တော့မယ်ကျောစုတစ်ဖက်ရဲ့ကမ်းပါစောကျင်းတင်ဝင်ကတော့တစ်ဖက်ကမ်းပါနေရယူကြစမ်းရစီတဲ့နေကျင်းကတာရကရဲ့အတန်ကလွယ်လို့တခြားသာမကြောက်ရအောင်တိတ်စိတ်နေ အောက်ကျရှင်းနေဆိုပေမဲ့အပေါ်မှာရှိတဲ့တပ်ပင်ကြီးပဲကြောင့်နေမပူပဲနဲ့အေးအေးချမ်းချမ်းစောင့်ဆိုင်လို့နေတနိုင်လောက်ကြတော့စောကျင်းတို့စောင့်ဆိုင်နေရဲ့ကမ်းပါအနောက်ဘက်ခိုင်သုံးစင်လောက်အကောင်လောက်စီရနေစင်းလာကြတဲ့တုံးဝတ်တည်းရဲ့အတန်ကိုကြားပါအတန်ကြားပြီးတိတ်မကြအောင်စင်းလာရဲ့ဝတ်အုပ်ကိုစောကျင်းချုံတော်ရရနဲ့လန့်တွေ့ရဝတ်တောင်းတကောင်ဝတ်ပေါက်နှစ်ကောင်ဝတ်မနှစ်ကောင်
ောင်းနှကောင်းကဟိုတီးကြည့်ပြီးတော့တုံဆိုင်တုံဆိုင်အခြေအနေကြည့်ကြတယ်။ပြက်ကွဲနေထားကွာဝေးပြီးတော့အကောင်းဆုံးဖြစ်ပေမဲ့ဝက်ပေါက်ကလေးနဲ့ဝက်မကြီးရဲ့ပါရာကြောင့်စောချင်းတဲဝင်းနဲ့ကြော်စိုးတို့အခြေအနေကြည့်ကြတယ်။ကမ်းပါဘွားချုံနေဘွားနေတောကောင်နဲ့ပြည့်ရဲ့အတန်းနေလဲတဖြိုးဖြိုးကြားနေရတယ်။တရွတ်တက်ကိုင်းတပ်ပင်နေရလေးတိုက်တာကြောင့်လှုပ်ရမ်းတယ်လို့အတန်းနေလဲထွက်ပါတယ်။အဲ့ဒီအတန်းနေကြောင့်တော်ဝအောင်ကမ်းမဘော်တက်ပြေးပြီးပျောက်သွားတယ်။အဲ့တော့အသက်နဲ့ပြင်းငိမ့်သွားတယ်။တစ်ဖက်ကမ်းပါမှာရှိရဲ့ပြီးဆက်ပင်နေကြရဲမှာပုံနေရဲ့ကြောစုံစောချင်းတို့ရှိအောင်ကြည့်ပြီးတော့လက်ခါတယ်။နိုင်ဝတ်လောက်ကြတော့စမ်းဆောင်တဲပြင်အတိုင်းခေါင်းတစ်ခါခါလဲတငိမ့်ငိမ့်နေ။ရှေ့နောက်တက်ပြီးတော့ဂျီဖိုဂျီမနှကောင်းဂိုက်တရာကွာလောက်စီရနေအနောက်ကနေအရှိရုံတလန်းချင်းအေးစစ်စစ်လျှောက်တယ်။စစ်တွင်းကိုလျှောက်ပြီးတော့လာနေတာဖြစ်ပါတယ်။ကြော်စိုးနေရမမြင်နိုင်ဘူးစိုးစရာကြော်စိုးကိုအနောက်ဘက်ကိုလက်ညှိုးထိုးပြတယ်ဂျီနကောင်ရှက်သွားလိုက်ဟိုတီကြည့်လိုက်တလန်းနလန်းရှောက်လိုက်အန်တီရဲစူးစမ်းလိုက်နဲ့လိုက်စစောအတိုင်းမဲ့တောကောင်နေပြည့်ရတဲ့နေကြားရပြန်တယ်တပ်ပဲတက်ကနေလှောက်ခံဝေးရတဲ့အတန်နေအဲ့ဒီတန်ကြောင့်ဂျီနကောင်နောက်ကြောင့်ပြန်လှည့်ပြေးပြန်တယ်အတော့မှဘာလို့လို့အတန်ပြန်ငိမ့်သွားတယ်လေရလည်းလုံးဝမတိုက်တပ်ပညာလည်းငိမ့်နေတယ်စောချင်းစိတ်မရှိတော့တော်လှက်ကုတ်ပြီးတော့ပုံနေနေရထွက်လိုက်တယ်ကျော်စိုးကြီးတော်ပြေးသွားမယ်စောချင်းဘလို့ဖြစ်တာလဲလာကွာသွားမယ်အုံးကြော်ရအောင်ခုနေလျှောက်တယ်ဆိုရင်မှောင်ခါနေရောလျှောက်ပါတနိုင်လောက်ကြာပြီးရနောက်တော့စောချင်းကိုတော့ကျော်စိုးဟာစောချင်းဒီတော်ကတော်ကောင်းကြည့်ပြောမှန်နေနော်နေ့ခင်ကြောက်တော့ဗျာအေးလေတို့လည်းသူတို့မကြိုက်တာဘာမှလည်းမလုပ်ပါတင်တာမြောက်တာရယ်လည်းလောက်တာပဲကျော်စိုးနရက်ပဲနဲ့အမိုင်မဲကောင်လေးစွန့်ကျင်ပါလို့လေတောင်းတာပဲပဲအခုဟာပြစ်တာတော့အချိန်ရမရဒုက္ခပေးနေတော့ငါလည်းစိတ်မရှိတော့ထလာတာဒါတော့ဆိုတော့လည်းသဘောပေါက်တယ်လေတော့ပြန်လာပဲကြာပဲအဲ့ဒါဆိုစောချင်းကြောက်တယ်ပြန်လာရဲ့စက်ပေါက်ကလေဘလို့လွယ်တကူရလာခဲ့တာလေအေးကွာဒါလည်းစဉ်းစားရပဲသူတို့ကျင်းနေလို့ပေးရနေမှာပေါ့မဟုတ်ဘူးစောချင်းဂျိုဂျိုနရက်ပဲမို့ပေးတာဟင်ဂျိုဂျိုနရက်ပဲဟုတ်လားဟုတ်တယ်လေကျမတော့မကြုံနရွက်ကပိတ်နေရသေးတယ်။အဲ့ဒီကောင်ရတော့ကျွန်တော်တို့အဖျားနာရီတင်းမြောက်ခိုင်းနေမလား။ကျွန်တော်နရွက်ဖျားလေးဖြစ်မလို့တော့အဲ့ဒီဆက်ကောင်ရဲ့ရာဘက်နရွက်ဖျားလေးအကောင်းနိုင်မှမဟုတ်တာ။ဟင်?ပရိသတ်များရှင်။အခုပရိသတ်များကိုတော့စာရေးဆရာမောင်မြတ်မဘိုးကလေးရဲ့နရွက်ပဲ့ဆိုတဲ့ဝိထုရဇလံကောင်လေးကိုတင်ဆက်ပေးခဲ့တာဖြစ်ပါရဲ့ရှင်။ကျမတို့ channel ကတင်ဆက်ပေးနေတဲ့ဇလံကောင်များကိုအားပေးနှားဆင်ကြတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ရှင်။